တကူကလေဟိုတကူကတော့တကူကိုဆက်ဆက်ရနားခဲ့ပြီးပြီးတော့ဟိုဟိုချစ်ပေးမဲ့သူမျိုးပြီးတော့မင်းကလေးနဲ့ရှေ့ရှေ့ဆက်မရှိမဲ့သူမျိုးသဘောကျတယ်ဟာဟလာအဲ့ဒါဒီပါလေဒီပါဒီပါငါနဲ့ကွက်တီဘာကွက်တီဘာမှမကွက်တီအဲ့ဟုတ်တယ်တကူသဘောကျရောက်ကြလေးမျိုးကငါနဲ့ကွက်တီတကူသဘောမကျရောက်ကြလေးမျိုးကဟုတ်ကောမင်းလေးကွက်တီညီမပြတ်ပိတ်တာအဲ့ဒီမှာပြောအာအခုချိန်ရသပြီးတော့တီတီညင်ပိုင်းနေတော့ဘာလို့တော့ချစ်တဲ့ကောင်မလေးရှိဟဲ့အောင်နေဟဲ့အောင်နေမင်းတို့ငါအမောင်ငါရှိမှထားရကြောင်းတာတော်တော်များနေပြီနော်မင်းတို့တကင်ချင်းဖို့လို့လွတ်ပေးထားနေတော့များနေပြီသွားရောက်ပါလေမင်းရတယ်မအောင်နိုင်လို့လို့ပါရောက်ပါပူကြောနေတာစားစားပါစားပါတကင်ချင်းရလေမင်းရလေမင်းပြောက်ဆိုနောက်မစားတော့နော်ဟုတ်တယ်ဟမ်ဟုတ်တယ်เออเฮ้ยเดี๋ยวมาครับตะเนี่ยเป็นเนาะไบซ่าว่ะมันน่ะบ้าบ้าบอกเลยนะปุละซ่านี่เล่นนี่เลยว่ะเนี่ยไปปุเลยซะมาเนาะนี่ต้องเอาป่ะဟုတ်တယ်ဟုတ်တယ်เอ้ยเดี๋ยวมาเลยมาเลยตะเนี่ยไบซ่าโหลอ่ะตะเนี่ยโหไล่ปุไปเนาะเนาะกูเสร็จมาป่ะว่ะเนี่ยจะได้ดีชาโหลเฮ้ยเล่นมาอ่ะ